အလုံးမင်းအောင်ခမရအမကြာရင်ချွေတွေးမှာဆတဲ့လပိုင်းစွေကာလာကလေးရောက်တော့မှဆိုတော့အလူတော်တော်မများအနေနဲ့ဆတဲ့လပိုင်းစွေကာလာမှာဗာရီကြုံတွေ့ရမလဲဆတဲ့လပိုင်းအတွေ့မှာဘလူရာလေးတွေဖြစ်ပေါ်လာနိုင်မလဲပြီးတော့ဆတဲ့လပိုင်းနဲ့ပတ်သက်ပြီးတော့မှကကြမအချိန်နေဆောင်းရမ်းရှောင်းရမ်းအကြောင်းအရလေးတွေဒါမိတ်ဆွေတို့ကို တ e ို့တည်တည်နေကြပြီလို့လည်းကျွန်တော်ထင်တယ်ဆိုတော့အဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ဒီဗီဒီယိုလေးကနေပြီးတော့မှ17လပိုင်းနဲ့ပတ်သက်လို့မိတ်ဆွေတို့တည်ဥတည်ထားစင်းတဲ့အကြောင်းအရာတွေ17လပိုင်းမှာဖြစ်ပေါ်လာမယ့်ကိတရားအဲပြီးတော့ကိုယ့်အနေနဲ့က17လပိုင်းမှာဘလို့အကြောင်းအရာတွေကြုံလို့ရမလဲ။ဘာတွေဖြစ်ပေါ်လာနိုင်မလဲ။ဆိုတော့17လပိုင်းအတွက်လုံးဝဖြစ်ကိုဖြစ်လာမယ့်ကံကြမ္မာအကြောင်းကိုကျွန်တော်ဒီဗီဒီယိုလေးကနေမျှောက်ပေးတော့မှာဖြစ်ပါပါခင်ဗျာ။ ចុះវីដេអូនេះក៏មែនៗលីទៅឈីប៉មេခំដាក់មេស្រីគោប្រតិមោទៅចុចទៅពីមកអតិបេទៅបាទចောင်းលើស្រលាឌីវីដេអូនេះមកចំណុចនេះក៏ឌីបេនេះតបធារនេះទៅថេពីមកបើទៅមកវិញឲ្យបេនេះតបធារនេះទៅគោយោមេស្រីគោណាស់លើទីចិនដល់ភេទបាទអេបាទចောင်းមិនលូបលូភេទដល់លេបលូចောင်းមិនលូបាទនេះចងមកនេះសត្វដូច្នេះអីលំញូអតិសេចកលីទៅបាទទីដល់ទៅចិនដល់ភេទបាទបាទលើស្រលាហូស្តានតតត စတယ်လာရောပါဖြစ်မယ်ဘယ်နာရောပါဖြစ်မယ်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 အဲ့လိုမျိုးကြီးတွေတဲပြီးတော့မှပဲဟောတော့တာဗျာဘာကြောင့်ဘလို့ဖြစ်လာတယ်ဘယ်အတွက်ကြောင့်ဘာဒီကျုံရတယ်ဆိုတော့အဖြေမျိုးကိုကျတော့မပေးတော့ဘူးဆိုလိုချင်တာတည်းဗလားသူတို့ဟောကျင်တာကြီးပဲလင်းဟောတော့တာဘာကြောင့်မလို့ဒီလိုဟောရလဲဆိုတော့အဖြေမျိုးကိုကျတော့ပြန်မပြတော့မဖြစ်သေးနိုင်ရောအဲဒါဆိုကျွန်တော်အနေနဲ့ကအဲ့လိုမျိုးမေကွန်းလေးတွေအတွက်ပါအဖြေပေးကျင်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တိချာလေးကိုမေးစုနာလိုက်အောင်ရှင်းပြတော့မှဖြစ်တဲ့အထက် ဗီယိုလေးကလည်းလေးတော့ကြာကောင်းကြာနိုင်တယ်ဒေါက်တာမိတ်ဆွေတို့တိချာလေးအာယုံဆူတိုက်ပြီးတော့နားထောင်မယ်ဆိုရင်အရင်လဲစိတ်ဝင်စားကြကောင်းသလို71လပိုင်းဆိုရယ်ကာလာကအရင်ကိုထူးကြတဲ့ကာလာဖြစ်တယ်ဆိုတဲ့အကြောင်းကိုလည်းမိတ်ဆွေတို့တိချာလေးသဘောပေါက်သွားပြီမဖြစ်ပါခင်ဗျာဆိုတော့ကျွန်တော်တို့ဗီယိုလေးကိုဆက်လိုက်ရအောင်71လပိုင်းနဲ့ပတ်သက်လို့ကဲရှင်ဒီလေး၄ရှိပါမယ်71လပိုင်းဆိုရယ်ကာလာကိုမပြောခင်ကျွန်တော်တို့71လပိုင်းကိုအရင်ဆုံးပြန်ကြည့်ရပါမယ်71လပိုင်းဆိုရယ်ကာလာကလူတတတ်မြင်မြန်းအအနေကကျွန်တော်တို့ကောင်းမွန်တဲ့တင့်တော်တဲ့စင်ပြေတယ်လို့ကျွန်တော်တို့သတ်မှတ်လို့ရတဲ့ကာလာတစ်ခုဖြစ်တယ်71လပိုင်းဆိုရယ်ကာလာမှာကံကြမ္မာအဖြစ်က အ धिक ကံညံ့နေတဲ့ဟာနှစ်ချက်ရှိတယ်။တင်းလာနယ်နဲ့အင်ကာနယ်။တင်းလာနယ်ဆိုတာကငွေကြီးကံလို့ပြောတာ။အင်ကာနယ်ဆိုတာကတော့စိတ်ပြင်းပန်ရတဲ့ကိစ္စ ario ပြောတာ။အဲဒါဆိုတော့ဒီ၁၇လပိုင်းဆိုရကလားတွင်းမှာဒီတင်းလာနယ်ငွေကြီးနဲ့ပတ်သက်တဲ့ကံညံ့မှာကညံ့သွားခဲ့တာဖြစ်တဲ့အတွက်ကြောင့် ကျွန်တော်တို့ဒီ၁၂လပဲဆိုတော့ကာလောက်ပြန်ကြည့်မယ်ဆိုရင်ငွေချေးအကြောင်းပဲကျွန်တော်လုံပန်းတဲ့ကိစ္စတွေငွေရအောင်မှုစိတ်ကိုပဲပုံပြီးတော့မှဥစားပေးခဲ့တဲ့ကိစ္စတွေငွေချေးအတွက်ကိုပုံပြီးတော့မှအအောင်ဆိုင်နေတာဖြစ်တဲ့အတွက်ကြောင့်တချို့တော့အချိန်ဒီမှာကိုယ်ရဲ့မိတ်ဓာတ်တွေပါကိုယ်ရဲ့မိသားစုပိုင်းတွေနဲ့ပတ်သက်ပြီးတော့မှနည်းနည်းလေးအဲ့လိုလိဟင်းခဲ့တဲ့ကိစ္စလေးတွေအဆင်ပြေခဲ့တဲ့ကိစ္စလေးတွေရှိခဲ့တယ်ဆိုတော့မိတ်ဆွေတို့သာတည်ပြီးကြပြီလို့ဖြစ်နိုင်တည်ပြီးကြပြီလို့ထင်ပါတယ်အဲ့ဒါဆိုတော့ ဒါရီအားလုံးကဒီ71လပိုင်းအတွင်းမှာဂျုံနေရတာတွေဖြစ်ပါတယ်။အဲဆိုတော့ဒီ71လပိုင်းဆိုတဲ့ကာလာကဘာတွေပြောင်းလဲသွားပါလဲပေါ့။အဓိက71လပိုင်းဆိုတဲ့ကัญမြာကိုပြောရမယ်ဆိုလို့ရှင်လွန်ခဲ့တဲ့အတိတ်71လပိုင်းဆိုတဲ့ကာလာအတွင်းမှာဂျုံနေရတဲ့အရာတွေအားလုံးကတောင်းမြန်ဖြစ်သွားမှဖြစ်ပါတယ်။အဲဆိုတော့ကျွန်တော်လွန်ခဲ့တဲ့အတိတ်တုန်းကငွေချီးတဲ့ပဒဒကံညံ့ငွေချီးတဲ့ပဒဒံအစ်မပြေပြဿနာများရန်များခက်ခဲလေးနေနေဂျုံရတယ်။ပတ်သက်ရှိတဲ့သူဆိုရင်တော့မှဟိုကိုယ့်အတော်နည်းနည်းလေးပူပန်နေရအခိုက်တန်လေးဂျုံနေရတယ်။အဲဆိုတော့71လပိုင်းနဲ့71လပိုင်းနဲ့ကပြောင်းမြန်ဖြစ်သွားမှာဆိုတော့71လပိုင်းဆို လောအောင်ကောင်းမှာလာမှာဖြစ်ပါတယ်အဲ့အတွက်ကြောင့်ငွေကြီးကောင်းပြီဆိုလို့ရှိရင် तू อ่ะတခြားຢາတွေတွေဆက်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 ပြီးတော့မကောင်းတာပတ်သက်ရှိလာတယ်ငွေကြီးဆင်ပြေလာတယ်အလုတ်ကအဆင်ပြေတယ်အလုတ်ကအဆင်ပြေတော့လည်းလေးဆေးကျွေးဆရာလေးညော့သွားတယ်အဲမိသားစုနဲ့ပတ်သက်ရယ်ပိုအဆင်ပြေလာတယ်အဖေမေကိုလည်းပတ်သက်နေပို့ပြီးမှထောက်ပံ့ပြည်တယ် မူကြမ်းနဘသတာပိုကောင်းနေဆိုတော့အခြေလေးကလည်းနင်းနေမြာလေးအဆင်ပြေလာတယ်အဲ့လိုမျိုးသဘောတရားလေးဆက်ဆက်ပြီးတော့သွားတာပါအဲ့တော့ကြောင့်12လပိုင်းဆိုရယ်ကာလောက်ပြောရမယ်ဆိုလို့ရှင်တော့တော်တော်လေးကိုကောင်းမွန်တဲ့ကာလတခုလို့ပြောရမယ်12လပိုင်းဆိုရယ်ကာလမှာကံကောင်းလားဆိုလို့ခွဲမယ်ဆိုရင်ကောင်းတဲ့ထက်မှာပါလေးလိုတတ်မှတ်ရတယ်ဆိုတော့12လပိုင်းကကဲဂျမာအားဖြင့်ကောင်းမွန်လာတာဖြစ်တဲ့အတွက်ကြောင့်လူတော်တော်များများအနေနဲ့ကကံကောင်းမှုလေးတွေများတဲ့ဂျုံရတယ် ဆိုဘလိုအရာတွေပိုကောင်းပါလဲဆိုတော့မြန်မာကနံပါတ်7နေကတော့ငွေကြီးကံတဲ့ပတ်တိုင်းကလုံးဝကောင်းနေတယ်ထင်မှာပါလားမဖြစ်ပါဘူးအဲ့တော့ကြောင့်7နေဆိုတဲ့ကာလမှာမိမိကိုယ်ကိုကဲမကောင်းခဲ့ဘူးလို့ခံစားရတယ်ဆိုရင်7နေဆိုတဲ့ကာလမှာကံအချင်အနှီးအပြည့်လုံးဝကောင်းမွန်လာမှာဖြစ်ပြီးတော့အလောက်တိုင်းပိုင်းငွေကြီးပိုင်းတဲ့ပတ်ကတော့အလုံးကအဆင်ပြေတဲ့ဘက်ကိုရောက်ရှိလာမှာဖြစ်ပါတယ် အဲ့တော့အလောက်ကလည်းငွေကြေးပိုင်းနဲ့အစီအတင်လာမှာဆိုတော့ကိုယ့်ရဲ့ကတရားလေးကတော့ကောင်းမွန်လာဖြစ်တဲ့အတွက်လက်ရှိမှာမိမိရွေထားတဲ့ကိစ္စတွေမိမိကြိုးစားနေတဲ့ကိစ္စတွေအဲ့လက်ရှိကိုစီစဉ်နေတဲ့ကိစ္စတွေရှိနေမှာဆိုရင်အကောင့်တွေဖော်ဖို့အတွက်အခွင့်အလမ်းကောင်းနေကြတော့ပေါ်လာနိုင်နေအခွင့်အလမ်းကောင်းနေကိုယ်ကគူညီမဲ့သူတွေပေါ်လာပြီးတော့မှအကူအညီအထောက်အပံ့နေတဲ့သူရှိဆက်နိုင်မှာဆိုတဲ့အနေထားမှာဒီစတုလဝင်းဆိုတဲ့ကာလာအတွင်းကြံ့ညာကြရတဲ့ကိစ္စအစီမပြေကြရတဲ့ကိစ္စတစ်ခုခုလေးခက်ခဲသွားရတဲ့ကိစ္စအဲ့လိုအရာလေးတွေကအားလုံးကောင်းမွန်လာမှာဖြစ်ပါတယ်အဲ့တို့ကြောင်းစတုလဝင်းဆိုတဲ့ကာလာကအကြံအာအဖြစ်ကောင်းမွန်လာ မိတ်ဆွေတို့အနေနဲ့အလူတော်တော်မြမြအနေနဲ့အကိုမှရှိတဲ့အခက်အခဲလေးတွေကိုတိတ်ချာလေးပြန်ဖြေရှင်းလို့ရလာမယ်အဆင်မပြေတာလေးတွေကပြောင်းပြန်ပြဖြစ်ပြီးတော့မှအဆင်ပြေတဲ့ဘက်ကဦးတည်သွားမယ်အဲ့တော့လက်ရှိမှာကိုကြုံနေရတဲ့ပြဿနာလေးရှိမယ်ဆိုလို့ရှိရင်လည်းစိတ်ပူစရာမလိုဘူးလာမယ့်ဆက်နလလာပိုင်းမှာအဆင်ပြေသွားဖို့ရှိပါတယ်ဆိုတော့မိတ်ဆွေနေနေကလက်ရှိရောက်နေတဲ့ကာလမှာကိုစိတ်ထဲမှာနည်းနည်းလေးစိတ်ထွေးရဖြစ်နေတဲ့ကိစ္စလေးတွေရှိတယ်စိတ်ထဲမှာနည်းနည်းလေးဘဝဝင်မကြတဲ့ကိလေးတွေစိတ်အလိုမကြတဲ့ကိလေးတွေစိတ်ထွေးရဖြစ်เสียရလေးတရှိတယ်ဆိုရင်စိတ်ပူစရာမလိုပါဘူးလာမယ့်ဆက်နလလာပိုင်းဆိုတော့ကာလတွင်းမှာပြောင်းပြီးတော့မှအဆင်ပြ ကကြမာချင်းကြီးမယ်ဆိုရင်တော့ကောင်းတဲ့တမပါမဖြစ်ပါတယ်ဆိုတော့စနက်လာပိုင်းမှာကန်ကောင်းလာတယ်ဆင်ပြေလာတယ်အားလုံးပဲကောင်းတဲ့ဘက်ကိုရောက်ရှိလာပြီလို့တတ်မှတ်ရမှာဖြစ်ပါတယ်စနက်လာပိုင်းရဲ့ကကြမာလေးကိုမိတ်ဆွေနားနေသွားပြီဆိုလို့ရှင်ဒီစနက်လာပိုင်းဆိုတဲ့ကာလာထွေမှာအလောက်ကိုင်းတဲ့ပတ်သက်လို့အကြောင်းလေးနေနေစပြပြောမယ်အလောက်ကိုင်းတဲ့ပတ်သက်လို့ကများသောအားဖြင့်ကိုယ်ပိုင်လုပ်ငန်းတွေကပိုအဆင်ပြေလာတယ်ကိုကိုရယ်ဥဆောင်တဲ့လုပ်ငန်းမျိုးတွေပိုတိုးတက်တယ်အဲလိုကြောင့်ကိုယ်ပိုင်လုပ်ငန်းလောက်ကိုင်းတဲ့သူတွေနေနေကပိုအဆင်ပြေလာမယ်ဆိုတဲ့အနေထားမှာလက်ရှိမှာဥဆောင်နေရတဲ့လူတွေလုပ်ငန်းတစ်ခုခုကိုဥဆောင်ပေးရတဲ့သို့မဟုတ်အဖွဲ့အစည်းတစ်ခုခုကိုဥဆောင်နေရတဲ့သူတွေမန်နေဂျာ နေရာတွေဥစည်းဥဆောင်ပြုတ်ပေးနေရတဲ့သူတွေမန်နေဂျာရော HR ရောစီမံခန့်ခွဲရတဲ့နေရာလေးမှာတာဝန်ယူထားရတာရောအဖွဲ့တခုခုကိုတာဝန်ယူပေးနေရတာရောအဲ့လိုလူတွေနေတဲ့ကပို့ပြီးတော့မှအစေပြေလာမှဖြစ်ပါတယ်အဲဒါဆိုကိုပိုင်လုပ်ငန်းကိုပိုကောင်းလာတာဖြစ်တဲ့အတွက်ကြောင့်လက်ရှိမှာဒါဈေးရောက်နေတဲ့သူတွေသုံးမဟုတ်တခုခုပေါ့နော်ကိုကိုယ်ရယ်ဥဆောင်ရတဲ့လုပ်ငန်းလေးကိုပိုင်စီးပွားရေးအသေးစားလေးပဲဖြစ်ဖြစ်သုံးမဟုတ်ကိုပိုင်စီးပွားရေးလုပ်ငန်းလေးတွေအများကြီးပဲလုံခြုံနိုင်တဲ့သူတွေပဲဖြစ်ဖြစ်ဒါမျိုးတွေကရောကိုယ့်အတွက်ပို့အစေပြေလာမှဖြစ်ပါတယ်အဲ့တို့ဒီပို့အစေပြေလာမယ်အထူးသဖြင့်ကရောကျွန်တော်တို့ဒီဒီဟိုပါပေါ့စားတောက်ကောင်ပိုင်းတဲ့ပတ်တိုင်းပို့ပြီးတော့မှအစေပြေလာမှာအစားတ လေအဲဆိုတော့လူသုံးကုန်ပစ္စည်းလေပါတော့နော်လူသုံးကုန်ပစ္စည်းစားသောက်ကုန်ပစ္စည်းပြီးရင်အထည်ဝတ်စားတဲ့ပတ္တတာအလှပနဲ့ပတ္တတာပစ္စည်းအားလုံးကကောင်းပါအဲ့တို့ကြောင့်များသောအားဖြင့်အလှပြင်ဆိုင်ဖွင့်ထားတာလို့ အလားပါနဲ့ပသက်ဒီဇိုင်းလေးလုပ်ထားတာတို့၊စပိန်ဆိုင်လေးဖွင့်ထားတာတို့၊ပြီးရင်ကျမကလက်ရှိအထယ်ချုပ်နေတာပေါ့။အထယ်ချုပ်နေဆိုတိဒီဆတ်ချုပ်တဲ့ဟာလေးလုပ်နေတာမျိုးလေးတွေတို့။အလားပါနဲ့ဆက်ဆက်ပြီးတော့မှစကင်ကဲပစ္စည်းလေးတွေရောင်းတာတို့။အစားအသောက်နဲ့ပသက်တဲ့ကုန်ချောပစ္စည်းလေးတွေရောင်းတယ်။အဲပင်လယ်စာနဲ့ပသက်တာသို့မဟုတ်ရေရေနဲ့ပသက်တာဆိုတော့ငါးငပိငချောက်စသဖြင့်ဓာိုင်တွေနဲ့ပသက်တာမျိုးလေးတွေတို့။နောက်တစ်ခုကအင်ဂါနဲနဲ့ပသက်တာဆိုအင်ဂါနဲဆိုတာဗိုက်ပါမယ်ဆိုတော့ကုန်စီတွေပါတယ်။စားသောက်ကုန်နဲ့ပသက်တာအစားအသောက်နဲ့ပသက်တာဆိုတော့ဘီယာဆိုင်တို့အဲဒါကတော့ပြောလို့ကောင်းမကောင်းတော့မသိဘူး။ဒါပေမဲ့မိတ်ဆွေကိုနားလဲအောင်ကျွန်တော်ထည့်ပြောရပါ မဲလေဆိုရယ်အတိတ်ဗီဒီယိုများသွားမြေတက်ရောက်ဆိုတာဘာနော်အဲ့တို့ကြောင့်မလို့ကိုကိုဝံလုံးကလုပ်ကိုင်းနေသူတွေကိုကို့ရဲ့အူဆောင်နေတဲ့လုပ်ငန်းတွေပို့ပြီးတော့တိုးတက်လာမှဖြစ်တဲ့တွေကမိမိလုပ်ငန်းကိုတိုးချဲ့ဖို့စဉ်းစားနေတယ်ဆိုရင်စတင်သိတဲ့ကာလာတခုလိုတတ်မှတ်လို့ရမယ်လုပ်ငန်းလေးတခုခုစတင်ဖို့အတွက်သုံးဖို့တခုခုအပြောင်းလဲလေးလုပ်ဖို့အတွက်၄ဒီကိုယ့်ရဲ့လုပ်ငန်းလေးမှာငါပတ်စံလေးတွေပို့ပြီးမှရင်းနှီးမြုပ်နှံမှုတွေလှုပ်လိုက်မယ်သုံးဖို့ကိုယ့်ရဲ့လုပ်ငန်းလေးမှာဗားလေးတွေငါထပ်ဖြည့်လိုက်မယ်အဲ့လိုလူတွေနေတဲ့ကဒါပို့ပြီးတော့အဆင်ပြေလာမှဖြစ်တဲ့အတွက်ကြောင့်လက်ရှိမိမိရှိတဲ့မှာတွေးဝေနေတဲ့ကိစ္စရှိနေပြီဆိုရင် လောက်ကိုလုတ်သိတယ်လို့ကျွန်တော်ပြောပါမယ်အာဖြစ်နိုင်တယ်လို့ကျွန်တော်ပြောပါမှာဖြစ်ပါတယ်ခင်ဗျအဲ့တို့ကြောင့်မလို့တည်ထားရေးလုတ်ကြည့်ပါပြန်ကြိုးစားကြည့်ပါစဉ်းပြလာဖို့ရှိရယ်ကောင်းမွန်လာဖို့ရှိတယ်တမ်းမရရဖြစ်ပါတယ်အခုသတိထားရရှိတာကဒီကိုပန်လုပ်ငန်းလုတ် kait နေတဲ့သူညီနေကကြတော့ကို့ရဲ့အကြီးကျက်နေတဲ့ပတ်တမ်းသတိထားမှာဘိုင်းနေပတ်သက်လို့လဲဆိုတော့ကို့နဲ့အိုးမှာလုပ်ငန်းတွဲလုပ်ရတဲ့သူတို့မျိုးကို့စီကိုလာဝဲတဲ့ customer တွေတို့မို့ကို့နဲ့လုပ်ငန်းတွဲလုပ်နေတဲ့လူတွေကကို့ထက်အသက်ရွယ်ကြီးတဲ့သူတို့အိုးမှာငွေကြေးနဲ့၂ယောက်သက်တူဖွင့်ထားတယ်ကို့ရဲ့ငွေကြေးကကို့ထက်အသက်ကြီးတယ်သဒပြင်းကို့ထက်အသက်ကြီးဝါကြီးနဲ့လုပ်ငန်း၄ဘိုင်းတွဲလုပ်နေတဲ့သူ จีนတဲ့ໂຕရည်နဲ့ပတ်သက်တာမကောင်းတာဆိုတော့မိသားစုလုပ်ငန်းကိုပြောင်းပြီးတော့အူသီးပေးနေတာတော့မဟုတ်ဒီအဖေမေရဲ့လုပ်ငန်းကိုပြောင်းလုပ်ပေးနေတာမျိုးတိတိတို့မိသားစုလုပ်ငန်းလေးတွေကိုအူဆောင်နေရတဲ့သူတွေဒါမျိုးတွေရတော့နည်းနည်းလေးကတိမလည်တာနိုင်တာမျိုးတွေဖြစ်တတ်တယ်ဆိုတော့အကြီးကြီးနဲ့ပတ်သက်မကောင်းတာဆိုတော့ကိုယ့်ရဲ့အဖေမေညီကောင်မောင်တွေမှလည်းပြတ်ပြီးတော့မှမကောင်းတော့ဘူးဆိုတော့ကိုယ့်ရဲ့လုပ်ငန်းကိထာရှေ့မယ်ဆိုတော့ကိုယ့်ရဲ့အဖေမေနဲ့မတိုင်မနဲ့ အဲတော့ဘို့ကလုပ်ငန်းလေးတစ်ခုခုလုပ်ဖို့အတွက်ရည်ရွယ်နေမှာဆိုတော့ကိုယ့်အိမ်မိသားစုနဲ့မတိုင်မနဲတိတ်မကောင်းတဲ့ဘူးမိသားစုအနှောင့်အယှက်ပေးတတ်တယ်ဘို့ဟဲ့မလုံနေအောင်မသွောင်းနေအောင်မလာနေအောင်မလုံနေအောင်အသတိပြအဲ့လိုမျိုးကိုယ့်အထွတ်နေနေလေးအဲ့လို negative ဆန်တဲ့စကားမျိုးတွေညားတော့ပင်ကြရတယ်အဲ့တို့ကြောင့်မလို့ကဲပြီးကိုကိုယ်တိုင်းက ကျေးဇူးတော်ကလို့လို့ပြောရရှိရလို့ရှင်တော့အဲ့လိုမျိုးကိုယ်ရဲ့စိတ်ဆန္ဒကိုဥသားပေးလိုက်တာကပိုးအဆင်ပြေမယ်။အတခြားဘေးလူရရပြောတာမျိုးတွေသုံးလုံးမိသားစုအကြံပေးတာမိသားစုတောင်းအပ်ပေးတာဒါမျိုးတွေကိုမယုံကြည်ပဲနဲ့ကိုယ်စိတ်ထဲမှာဖြစ်ချင်တဲ့အရာကိုယ်စိတ်ထဲမှာလုပ်ချင်တဲ့အရာဝယ်ရတဲ့အခါကိုယ်တို့ပိုးအဆင်ပြေသွားမှဖြစ်ပါရတယ်။အဲ့အထဲကြောင့်မလို့ကိုမောင်နှမတွေလုပ်ကြတဲ့သူတွေနေနေကြတော့ပိုးအဆင်ပြေတာမှဖြစ်ပါရတယ်။ဝင်းတန်းဘိုင်းนี่အနေနဲ့ကလေအကြီးကြီးနဲ့ပတ်တဲ့ရင်ပုံပုံပြီးတော့မှကောင်းမှလာမှဖြစ်ပါရတယ်။အဲ့ဆိုလို့ကိုယ့်ရဲ့ထက်ကကြီးကဲတို့ဆားရစွာဘိုင်းနဲ့ပတ်တာ၊စင်းရရားဘိုင်းနဲ့ပတ်တာအားလုံးကအဆင်ပြေသွားမှရှင်တော့ကိုယ့်ရဲ့ထက်က အညီနဲ့အခက်ခဲနေကြတဲ့ခါမှာအကူအညီတောင်းပြီးမှဆောင်ရွက်လို့ရတယ်အဆင်ပြေလာလို့ရှိတယ်ဝန်လမ်းပိုင်းနေနေကကျွန်တော်ရှေ့ပြောသားလို့မဟုတ်သူကအကြီးကြီးတွေမှဆိုလို့အဆင်ပြေတယ်တခခုကအုပ်ချုပ်နေရတာတခခုကဥဆောင်ပေးနေရတာတခခုကစီမံခန့်ခွဲပေးနေရတဲ့လူတွေဆိုလို့ချင်းရဲ့ ပိုပြီးတော့မှအဆင်ပြေလာမှဖြစ်တယ်ဆိုတော့ကိုယ်နေအခက်ခဲလေးတစ်ခုကြုံနေရတယ်ဆိုလို့ရှိရင်အကူအညီတောင်းပြီးမှဆောင်ရွက်ကိုယ်ကအကြီးကလေးတကယ်ရောအကြီးကလေးဖြစ်နေရတယ်ဆိုလို့ရှိရင်လည်းဒါပိုကောင်းလာဖို့ရှိရဲဆိုတော့ကိုယ့်ရဲ့အလောက်ကောင်နေတဲ့ပတ်သက်လို့ကတော့ဒါပိုပြီးတော့မှအဆင်ပြေလာဖို့ရှိပါတယ်အဲဒီနေရာမှာတစ်ခုပြောချင်တဲ့ရှိတာကဝန်နှမ်းပိုင်းနေအနေနဲ့ရာဟုတူဘူးအတဝက်တူလာတာတူဘူးအတဝက်တူအဲ့လိုနေရာဒီမှာဆိုလို့ရှိရင်လည်းကောင်းတဲ့ဘက်ကိုရောက်ရှိလာမှာဖြစ်တဲ့အတဝက်ရာဟုတူဘူးโจသားနေတာလာတာတူဘူးโจသားနေတာတို့မို့နေရာဌာနလေးအပြောင်းအွှဲလေးဖြစ်ဖို့အတွက်โจသားနေတာမျိုးတွေဆိုလို့ရှိရင်လည်းကောင်းမွန်တဲ့ တွေတက်ရောက်လာတာဖြစ်ပါတယ်အကယ်၍မိမိအနေနဲ့ကရာဟုတို့ဖို့အတွက်ဂျိုးသားနေတယ်လာတာတို့ဖို့အတွက်ဂျိုးသားနေတယ်အပြောင်းရွှေ့အပြောင်းလဲတွေနေလို့ဖို့အတွက်ဂျိုးသားနေတာမျိုး၄မျိုး၄ဆိုလို့ရှိရင်စနေတနင်္လာတနင်္ဂနွေဒီအနေနဲ့၃ခုဆိုလို့ရှိရင်တော့လောမကောင်းကုန်နေမှာဖြစ်ပါတယ်ဆိုလိုချင်တာကစနေသတ္တမီတနင်္ဂနွေသတ္တမီတနင်္လာသတ္တမီအေးဒီနေနဲ့၃ခုအနေနဲ့စနေတနင်္လာတနင်္ဂနွေဘောနော်စနေတနင်္လာတနင်္ဂနွေဒီနေနဲ့၃ခုအနေနဲ့က ကြောင်တို့လုံးနေတယ်လသာတို့လုံးနေတယ်တို့မုံနေရာထိုင်ရင်အပြောင်းရွှေ့လှုပ်ဖို့အတွက်ကြီးဝဲထားတယ်အဲ့လိုနေမှဆိုရင်ဒါလုံးဝကောင်းတယ်အအောင်အောင်မြင်ပဲဖြစ်ကုန်ဖြစ်မယ် အဲ့လိုသဘောရရမျိုးတက်ရောက်တော့တာဖြစ်ပါတယ်အဲဒါဆိုတော့အကယ်၍အပြောင်းရွှေ့လုပ်ဖို့တို့ဆိတ်ဝင်သားတဲ့သူတွေဆိုလို့ရှိရင်လည်းအဲ့တချက်စီစဉ်ကြည့်လို့ရပါတယ်ဒါအစီအမံနိုင်ရင်ပို့ပြီးတော့မှကြားပါရတယ်ဝင်နှမ်းပိုင်းနေတဲ့အနေနဲ့ကကို့ရဲ့ပတ်ဝန်းကျင်အတိုင်းဝန်းနဲ့ပတ်တဲ့ရင်တော့သူကအဆင်မပြေလေးနည်းနည်းလေးရှိတတ်တယ်။ဘာကြောင့်လဲဆိုတော့ဒီအကြီးကဲတွေနဲ့ပတ်တဲ့အဆင်မပြေသွားလို့ဆိုတော့ကိုကဝင်နှမ်းပိုင်းလောက်ကင်နေတယ်ဆိုလို့ရှိရင်ဥပမာကိုနဲ့လုပ်ငန်းလုပ်နေတဲ့သူတွေမှာကို့တက်အသက်ရွယ်မတိမ်မင်းလို့ကြီးတဲ့သူသူမဟုတ်ကို့တက်အသက်လေးနည်းနည်းလေးကြီးတဲ့သူအဲ့လိုလေးပါတယ်ဆိုလို့ရှိရင်တော့ကတိကောက်ဖြစ်တတ်တယ်အဲ့လိုကြောင့်မလို့ကို့ရဲ့လက်ရှိကိုလုပ်နေလုပ်ငန်းခွင်အတွင်း ပါလေဒါလေးတွေတစ်ချက်တော့တတိထားပေးဖို့လိုအပ်မှာဖြစ်ပါတယ်ဆိုတော့ဟိုအလုတ်ကင်ပိုင်းနဲ့ပသက်လို့ခွဲချင်းစိတ်ကြကြည့်မယ်ဆိုလို့ရှိရင်တော့ဒီအလုတ်ကိုပိုင်းလုတ်ကင်နဲ့သူရောဝင်တန်းပိုင်းလုတ်ကင်နဲ့သူရာရောနှစ်ဦးနှစ်ဖက်သလုံးကောင်းတဲ့တက်မှာပါနေမှာဖြစ်ပါတယ်အကယ်၍ကိုကိုရန်အလုတ်ရှာနေအလုတ်တွေပိုင်းရှာနေရေဆိုလို့ရှိရင်လေဒါရနိုင်ငံချင်းရှိရေပေါ့အကယ်၍ကိုကိုရန်ကအလုတ်ရှာနေဆိုလို့ရှိရင်တနည်းလား၁၄ジャダレートတနည်းငွေဝင်အိုင်းနေတဲ့နေဆိုလို့ရှိရင်တော့ဒီ၁၂လပိုင်းဆိုတဲ့ကာလာတွင်မှာအလုတ်ရနိုင်ခြင်းရှိပါတယ်အကယ်၍မိမိအနေနဲ့ကနိုင်ငံရခြားနဲ့ဆက်ဆက်ပြီးမှာလုတ်ကင်နေရတယ်လုပ်ငန်းတွေဖြစ်မယ်ဆိုလို့ရှိရင်လေကောင်းတဲ့တက်မှာပါတယ်အဲအတွဲကြောင်းနိုင်ငံကြီး နဲ့ export import လုပ်နေတာတော့မှဟုတ်နိုင်ငံခြားကူဒီလူတွေပို့ပေးတဲ့ service ပေါ့နော်ဘယ်လိုခေါ်လဲမသိဘူးနိုင်ငံခြား agency တင်း ਨੇ နိုင်ငံခြား agency လောက်နိုင်ငံတွေတူတွေတော့မှဟုတ်နိုင်ငံခြားနဲ့ဆက်ဆက်တဲ့ဥပမာ passport service ပေးနေတဲ့တွေတော့မှဒီနိုင်ငံရခြားနဲ့ဆက်ဆက်ပြီးတော့မှလောက်နိုင်ငံတွေဆိုတော့ဥပမာ delivery လုပ်နေတဲ့ဟာမျိုးတွေတော့ delivery မှာဆိုလို့ရင်ပို့ကောင်းလောက်မှာဖြစ်ပါတယ်အဲဒါကြောင့်နိုင်ငံခြားနဲ့ဆက်ဆက်တဲ့လုပ်ငန်းနိုင်ငံခြားပြည်သူတွေဝယ်တယ်မြန်မာပြည်သွင်းတယ်ပြီးပြန်ရောင်းတယ်အဲ့လိုလူတွေနေလေဒါပို့ပြီးတော့အဆင်ပြေလာမှာဆိုတော့ online shop လေးတွေလည်းဒါအနည်းငယ်တော့ကောင်းတဲ့ဘက်ကိုရောက်ရှိလာမှာဖြစ်ပါရခင်ဗျအဲဒါကြောင့်လောက် ပတ်သက်တဲ့ဥက္ကဋ္ဌကတော့နိုင်ငံခြားနဲ့ပတ်သက်တာတွေလည်းကောင်းကောင်းမှုမှဖြစ်ပါတယ်။ပြည်တွင်းပြည်ပနဲ့ပတ်သက်တာခီးဝေးရည်နဲ့ပတ်သက်တာ၊နေဝေးရချန်နဲ့ဆက်ဆက်တာဒါလေးတွေကလည်းအထူးကောင်းဝင်လာတဲ့ဘက်ကိုရောက်ရှိလာမှဖြစ်ပါတယ်။အဲဒီတော့ကြောင့်အလုတ်ကိုက်မိုင်းကိုပဲခြုံကြည့်မယ်ဆိုရင်တော့စနက်လာမယ်ဆိုတဲ့ကာလာကဒါတော့တော့ကောင်းမှုနေမှာကာလာကြီးတစ်ခုဖြစ်နေတာ။ဟိုအစင်ပြေလာမယ်ဆိုရဲကာလာတစ်ခုဖြစ်နေတာ။အဲ့လိုသဘောတရားပေါ့နော်။အလုတ်ကိုက်နဲ့ဆက်ဆက်ပြီးတော့မှကျွန်တော်တို့လေ့လာကြည့်ရမှာကငွေကြီးပိုင်းဖြစ်ပါတယ်။နောက်တယ်ဆိုတော့ဒီငွေကြီးနဲ့ပတ်သက်လို့ကအထူးကောင်းမှုတော့မဖြစ်တဲ့အတွက်အလုတ်ကိုက်အစင်ပြေရင်နံပါတ်1ကအလုတ်ကိုက်အစ ငွေကြီးကောင်းတာဖြစ်တဲ့အတွက်ကြောင့်တခြားအရာလေးတွေလည်းဆက်ဆက်ပြီးတော့မှအဆင်ပြေလာမှာအဲ့တို့ကြောင့်အလုတ်ကနေငွေကြီးနည်းရဆက်ဆက်နေတာဆိုတော့ငွေကြီးကလည်းကောင်းဝင်လို့မှဖြစ်တဲ့အတွက်ငွေဝင်လာမယ်ငွေဝင်တော့မှာဖြစ်လေပျော့ရဲအဆင်ပြေတယ်အဲ့လိုတဘော်တွေရဆိုတော့လက်ရှိမှာဖြစ်နေတဲ့အခက်အခဲတွေကိုဖြေရှင်းသွားနိုင်တယ်အဲ့လိုပုံစံမျိုးပေါ့နော်အဲ့ဒါဆိုငွေကြီးနဲ့ပတ်သက်ရင်ကောင်းမွန်လာမှာဖြစ်တဲ့အတွက်ငွေကြီးနဲ့ပတ်သက်လို့ငွေဝင်မယ်ဆိုတော့လက်ရှိမှာမြုပ်နေတဲ့ငွေတွေကိုရရရှိတဲ့ငွေတွေသို့မဟုတ်ခြေတန်းကားတန်းငွေတွေရှိမယ်ဆိုတော့တချို့လေးပြန်တောင်း ကျန်တဲ့ခင်ရှိရဲဆိုတဲ့ body อ่ะ ngui chi chee da nga da မျိုးတွေလောက်မယ်ဆိုလို့ရှိရင်လည်းဒါလှုပ်လို့တော့ရတယ်တတိလို့ဒါအကယ်၍ခုကိုယ်ไหร่က ငွေကြေးပတ်သက်လို့တစုံတရာရောက်ကိုအကူအညီတစ်ပိုင်းတောင်းဖို့အတွက်ရည်ရွယ်နေတာမျိုးဆိုလို့ရှိရင်လေ၊ရာနိုင်ငေးရှိတယ်ဆိုတော့အကူအညီတောင်းမှာအကူအညီတောင်းကိုခံပြီးတော့မှအဲဖြည့်ရှင်းရမကိစ္စမျိုးရှိမယ်ဆိုရင်လေဒါအဆင်ပြေသွားနိုင်တယ်ဆိုတဲ့ဘောဒီအားဆိုတော့ငွေဝင်ကိန်းရှိတာဖြစ်တဲ့အတွက်ကြောင့်ဆုံးချုပ်တဲ့ငွေလေးတွေတုံးမဟုတ်ရရရှိတဲ့ငွေလေးတွေဒီလိုလေးပဲပြန်ဝင်လာဖို့ရှိတယ်။အဲပြီးတော့ငွေဝင်ကိန်းရှိတာဖြစ်တဲ့အတွက်ကြောင့်သူကတနေမဟုတ်တနေနေတော့ငွေဝင်မှာပဲ။အဲတို့ကြောင့်ကံတရားကြောင့်ဖြစ်စေ၊ကိုယ့်ရဲ့လုံအားကြောင့်ဖြစ်စေငွေဝင်မှာဖြစ်တဲ့အတွက်ကြောင့် ဒါဥမာအလုံးလုံးလုံးငွေဝင်တာမျိုးလေးဖြစ်ကောင်းဖြစ်နိုင်တယ်လို့ကံတရားကြောင့်ငွေဝင်တာဖြစ်တဲ့အတွက်ကြောင့်အဲကျွန်တော်တို့ဒီထီထီထိုးတာပေါ့နော်ကျွန်တော်တို့ကံဆန်းတာထီကံဆန်းတာမျိုးလေးတွေဒါမျိုးလေးတွေကိုလေဒါအခွင့်သိရင်တင့်တယ်လို့မျိုးလုတ်ပေးသင့်ပါတယ်ခင်ဗျာဒါဆိုလို့ရှိရင်လို့အဲ့တော့အ ਨੇ နဲ့များလေးအထောက်ပံ့လေးတော့ရရှိစီမှာဖြစ်ပါလိမ့်မယ်ငွေချီးမတဲ့ပတ်တယ်လို့တခုတတိသားသက်ရှိရကတောက်ကြသားသမီးအင်းဃသားသမီးဘုံသူသားသမီးတွေဒီနေ့ကတတိသားရမှာဆိုတော့အဲ့ဒီနေ့နဲ့သားသမီးတွေဒီနေ့ကငွေချီးတဲ့ပတ်တယ်အဆင်ပြေကောင်းမွန်တဲ့ငွေဝင်တယ်ဒါပေမဲ့ငွေရပြန့်ကုန်မှာ ဘာတော့လဲဆိုတော့ဆနေကျူကြီးဆိုတာလို့ပါဆနေကျူတွေတဲ့ဘော်ရီကအပူတတ်ပါပူလောင်တဲ့ဆိုတဲ့ဘော်ရီကမီတဲ့လောင်ကျွမ်းသွားတယ်ငွေလာတဲ့ငွေပြန်ထွက်သွားတယ်အဲလိုကြောင့်မလို့ဒီတောက်ကြတော့အင်ကာဘုတ်တူတို့ဒီနှစ်နဲ့သားသမီးတွေအနေနဲ့ကတော့ငွေဝင်ကိန်းတော်ရှိတယ်ဒါပေမဲ့ငွေကတော့ပြန်ထွက်မယ်ဆိုတဲ့အနေထားအဲလိုကြောင့်ငွေကြီးနဲ့ပတ်သက်ရင်တော့ဒါတိတိထားဖို့လိုအပ်နေမှာဖြစ်ပါတယ်ငွေကြီးပိုင်းနဲ့ပတ်သက်ပြီးတော့ထူးထူးခြားခြားကြုံတွေ့ရမယ့်အကြောင်းအရဆိုလို့ရှိရင်နှစ်ကနန်းနဲ့ပတ်သက်လို့တစ်ကနန်းနဲ့ပတ်သက်လို့ဆက်ဆက်ပြီးတော့ငွေဝင်တတ်ပါတယ်နှစ်ကနန်းတစ်ကနန်းကောင်းကျိုးပေးတယ်လို့လည်းတတ်မှတ်လို့ရမယ်ဆိုတော့ပတ်သက်နှစ်ထောင်နှစ်ထောင်နှစ်သိန်း ဘယ်ဆယ်တထောင်တထောင်တသိန်းသတ်သိန်းအဲ့လိုနှစ်ကနန်းတိတ်ကနန်းနဲ့ဆက်ဆက်တဲ့ငွေကြီးမျိုးလေးတွေဝင်လာတတ်တယ်အဲ့ဒါကြောင့်ငွေကြီးနဲ့ပတ်သက်လို့ကိုယ့်အနေနဲ့ကဒါတခုတ်ခုတ်ရည်ွယ်ထားတဲ့ကိစ္စလေးရှိမှာဆိုရင်လည်းဒါပြည်ပြောက်အောင်မြင်လာနိုင်ပါဖြစ်ပါတယ်ခင်ဗျအဲဆိုးကိုယ့်ရဲ့အထက်ကမိသားစုအကြီးကလေးတွေဒီမှာငွေကြီးနဲ့ပတ်သက်လို့အကူအညီတွေမလေးတောင်းမယ်ဆိုလို့လေ ຍ່າနိုင်ငံທີ່ເຊື່ອເຊື້ອອສິນເນາະປຽນနိုင်ငံເຊື່ອເຊື້ອໂຊເກົາເນະບັດມາໂລຍົກຊິຫນີໄດ້ຈະຜິດໄປເຂດດີຈາເນະມາຈະເນາະຕະດີທາດຽວລະຜັດຢູ່ມາປ້ອງດຽວຈະຊິດາກະຄະຍີ້ຕົ້ວລະອັນນະປະຕາຍແລະເກົາຫມໍມາວ່າຕ້ອງແລະໂຊດີງ ুই ຊີນະປະຕັດດຶກແກນຫນຶ່ງກະນັນຕະນິນານະລະເກົາແລະໂຊຊິຕົວຄະຍີ້ຕົ້ວລະອັນນະສັດສັດລູວ່າລະເກົາແລະຈະບໍ່ປາດາຄະຍີ້ຕົ သွာဖို့တို့ជួយបានနိုင်ငံ့งานရဲ့ပတ်သက်လို့សာမွေးပိုင်းဖြិ့မယ်ဆိုတဲ့လူတွေဒါပို့ပြီးတော့အစီအပြေလာမှဖြစ်ပါတယ်နိုင်ငံ့งานရဲ့ပတ်သက်လို့သွာဖို့တို့ជួយမယ်ဆိုရင်တော့တတိလာចတပရိတနင်္ဂနွေစနေဒီနေ့နဲ့၄ခုအနေနဲ့ကកោសម្ព័នတွေထဲမှာပါလိမ့်မှာဖြစ်ပြီးတော့နိုင်ငံ့งานကိုသွာဖို့တို့ជួយနိုင်မယ်ဆိုရင်စတລະလမယ်ဆိုတဲ့ကာလာအတွေးမှာအခွင့်အလမ်းကောင်းတွေများတော့ပေါ်လာမှာဖြစ်ပြီးတော့សာမွေးပွဲတွေ interview တွေရှိမယ်ဆိုရင်လည်းအောင်မြင်လာနိုင်ရှိပါတယ်အဲဒါကြောင့်နိုင်ငံ့ရှာတဲ့ပတ်သက်ကံကလည်းកោសម្ព័នတွေထဲမှာပါရင်ဆိုတော့ key ပိုင်းသွာဖို့အတွက်ဒါတော့နှ ோம் တော့အစီအပြေနဲ့ထဲမှာရောက်ရှိနေမှာဖြစ်ပါတယ် ပညာရေးကလည်းပတ်သက်လို့ပညာရေးနဲ့ပတ်သက်လို့ကလည်းကောင်းတဲ့ထမပါဘူးအဲ့တို့ကြောင့်ဆောင်မွေးလိုက်ပြီးဖြည့်ဖို့အတွက်ဆိုလို့ရှိရင်အောင်မြင်တယ်ဆိုတော့ဆောင်မွေးပြီးပိုက်ဖြည့်ဖို့အတွက်ဆိုလို့ရှိရင်ဒါကျွန်တော်ရှိရပြောသွားနိုင်နိုင်မယ်ပေါ့နော်ဒီတနေ့လာ gather break ကိုတနေ့ကလေးဆက်နေအဲ့ဒီနိုင်နိုင်ဆိုလို့ရှိရင်ဒါပညာရေးနဲ့ပတ်သက်ပြီးတော့မကောင်းမွန်တာဖြစ်တဲ့အတွက်ကြောင့်ဆောင်မွေးလိုက်ပြီးဖြည့်မယ်ဆိုလို့ရှိရင်ဒါအောင်မြင်နိုင်ခြင်းရှိတယ်ပညာရေးနဲ့ပတ်သက်ရင်ကောင်းတာဆိုတော့တင်တယ်လေးစတတ်ဖို့လိုအတော့မဟုတ်ကိုကတင်တယ်လေးတစ်ခုခုတတ်ဖို့အတွက်လည်လို့စိုးစားနိုင်မယ်ဆိုလို့ရှိရင်ဒါအဆင်ပြေတယ်ထမပါဘူး ကိ S <S ုအနေနဲ့ကိုတီပြီးသားတက်ပြီးသားအရာတခုကိုပြန်လည်လေ့လာဖို့အတွက်ဒါတို့တွေမှာဆိုလို့ရင်လည်းဒီပညာရေးဘိုင်းဆိုင်ရာเนี่ยဆက်ဆက်ပြီးတော့မှာကောင်းဖို့เนี่ยဘက်ကိုရောက်ရှိနေမှာဆိုတော့ဒီပညာရေးအကန့်ကလည်းကောင်းတဲ့ထင်မပါရဘို့ဒီလိုသဘောတရားဖြစ်ပါလေခင်ဗျာမြစ်အလူတော်တော်များများစိတ်ဝင်စားသုံးမိကုန်ဖြစ်တဲ့မြစ်တားဤเนี่ยပတ်သက်တဲ့အကန့်မှာဖြစ်ပါလေဆိုတော့မြစ်တားဤเนี่ยပတ်သက်ပြီးတော့မှာဒါသတိထားရတဲ့ကိစ္စလေးတူပြောပါဆိုရင်တော့ဒါချစ်သူရည်းစားတွေအနေနဲ့ကသတိထားမှထင်မပါလာမှာပုံမှန်မြစ်တားဤအကန့်ကိုကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကတင့်တော်ရေလို့တတ်မှတ်လို့ရတယ်ဒါပေမဲ့ချစ်သူရည်းစားတွေအကြားမှာဆိုရင်တော့ စနလဝေဆိုတဲ့ကာလာကမြင့်တိုင်းနဲ့ပတ်သက်ရင်တော့ညံ့မဲ့ကာလာတစ်ခုဖြစ်နေတာ။အဲ့တို့ကြောင့်ဒီစနလဝေဆိုတဲ့ကာလာတွေမှာချစ်သူကြီးသား၊တမင်းကြီးသားတွေ၊အုံသွဲတွေ၊ဓလိမရားတွေအနေနဲ့အရဟောသတိထားအောင်မဖြစ်ပြီးတော့စုံသွဲလေးတွေကိုကျွန်တော်ညွတ်ပြမယ်နော်။တောက်ကြတနင်္လာ၊တောက်ကြဇာတပရိ၊တောက်ကြတနင်္ငွဲ့၊တောက်ကြသနီ၊အင်္ကာတနင်္လာ၊အင်္ကာဇာတပရိ၊အင်္ကာတနင်္ငွဲ့၊ဘုဒ္ဓဟူးတနင်္လာ၊ဘုဒ္ဓဟူးဇာတပရိ၊ဘုဒ္ဓဟူးတနင်္ငွဲ့၊တောက်ကြသနီ၊အင်္ကာသနီ powder hussani เอ่อสัตว์เนี่ยไอ้นี่เนี่ยไอ้ตัวนี้ไอ้นี่ก็ดาลงมาโตตรีท้าได้นี่เนี่ยไอ้ตัวนี้ဖြစ်ไปเลยครับเนี่ยสรุปจนฉิยะบอกว่าเดี๋ยวตีตานี้เปลี่ยนหน้าเนาะสรุปไอ้นี่เนี่ยซุงตัวนี้ไอ้นี่ก็ simbiarity ခက်ခဲရလေးတွေမမျော်လင့်မဲနဲ့ပြဿနာဖြစ်တာ၊မထင်မဘဲနဲ့ပြဿနာကြုံရတာမျိုးလေးတွေတို့အခက်ခဲလေးတွေတို့တစ်ခုပေါ်တစ်ခုဖြစ်တတ်ပါတယ်။အဲဒါကြောင့်မလို့ဒီမြစ်တားရဲ့ပန်းနဲ့ပတ်သက်ရင်လို့ရှိရင်တော့ကျွန်တော်ရှိရရွတ်သွားတဲ့ဒီနိမ့်နယ်အတွဲလေးတွေအနေနဲ့ကတော့ဒါလုံအောင်သတိထားပေးရပါမယ်။မမျော်လင့်မဲနဲ့ပြဿနာဖြစ်တာခက်ခဲရအဆင်မပြေရသည်ဂျုံလို့ရတတ်တာဖြစ်ပါတယ်။ဆိုတော့ပုံမှန်သားမန်မြစ်တားอยู่ကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကတင့်တော်ရယ်လို့တတ်မှတ်လို့ရပါ။အရင်ကြီးကောင်းနေတာတော့မဟုတ်ဘူး။တင်းတင်းလျောက်ပတ်တဲ့အဲထဲမှာတော့ပါတယ်။ ส่วนเราก็อุ่นในมิตรอะไรเนี่ยเปดโลตะคุกๆป่ะเนาะไอ้เนี้ยอศีลไม่เปียะนิดิปฏิญญาเหล่านี้ตัดเลยเลยဆိုရင်တော့ဒါตริธาตุนี้เนี่ยเท่มาป่ะไอ้ปฏิญญาကဖြีชิน ళి ชုပ် ళి ဖြีชิน ళి ชုပ် ళి ဖြစ်တဲ့တယ်မထင်မှတ်ได้ปฏิญญา ళి ဝင်ยาวတက်တာဖြစ်တဲ့အတွက်จောက်ไอ้เนี้ยบามากไม่ဟုတ်ได้กฤษะ ళి อสาไอ้โหเน้นๆ ళి เซตโหเซนซิทีฟဖြစ်တာป่ะเนาะเซนซิทีฟไม่แคร์ဖြစ်นี่ในใสမျိုး ళి ဖြစ်นี่တက်တာဖြစ်တဲ့အတွက်จောက်ไอ้โหตริยောธาไปย่ามาบาญิโอปฏิญญาဖြစ်มั้ยเลยเราจะติยัยတော့ไม่ပြောได้เพราะฉะนั้นไอ้โหลเปียบาไม่หုတ်ได้ปฏิญญา ళి ปฏิญญาဖြစ်ตา အဲ့ပြဒနာကြီးတစ်ခုပါလို့ခေါင်းတင်ညီတက်ပြီတော့မပြောနေရတော့တယ်စာဖွဲ့နေရတော့တယ်အစင်မပီတာမျိုးမဟုတ်ဘဲနဲ့ကိုပြဒနာဖြစ်နေတာဗောနော်အဲအဲ့လိုသဘောတရားလိုဒါပြောရမှာဖြစ်ပါလေခင်ဗျာဆိုတော့ညစ်တိုင်းနဲ့ပတ်သက်လို့ကတော့ဒါနည်းနည်းလေးတော့ညံ့တဲ့နေရာမှာပါရင်ဒါတတိထားတဲ့နေထဲမှာတော့ရောက်ရှိနေတာဖြစ်ပါတယ်မျိုးရအိုးအိမ်နေရထိုင်ခင်းနဲ့ပတ်သက်လို့ကလည်းခေါင်းထဲထဲမှာပါတယ်အဲ့တို့ကြောင့်မျိုးအိုးအိမ်နေရထိုင်ခင်းဆက်သလို့အစင်ပြီတာဖြစ်တဲ့အတွက်မျိုးရောင်းပွဲဝင်ငားဖို့အိုးအိမ်ရောင်းပွဲဝင်ငားဖို့ဒါလုံးဝအစင်ပြီတယ်ဆိုတော့ကို့အနေနဲ့ အဲ့အိမ်ဒီဘာ၆0%အတွက်ဒီပဲဖြစ်ဖြစ်အဲတော့အိမ်ပြောင်းအိမ်ရွှေ့ဖို့အတွက်ဒီပဲဖြစ်ဖြစ်ဒါဆန္ဒလားဘက်တွေမှာကောင်းတဲ့နေရာရောက်ရှိလာမှာဖြစ်ပါတယ်ဆိုတော့ဒါလေးညကျွန်တော်လက်ရှိပြပြပေးသွားတဲ့အကြောင်းလေးတွေကဒါအလုပ်ကံငွေကြေးပိုင်းပြီးရင်ပြီးရင်ကျန်းမာရေးဆကျန်းမာရေးဘက်တွေပညာရေးနဲ့ပတ်သက်တာပြီးရင်ဒီမြင့်တရားရေးနဲ့ပတ်သက်တာဒါလေးတွေကိုကျွန်တော်ပြပြပေးသွားတာဆိုတော့အဲ့ဒီအကြောင်းအရာတွေဒီကိုနားလည်ပြီးဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့ကဒီဆန္ဒမိတ်ဆွေကာလာအတွက် တတော်များများတောင်းတာလုံလောက်နေပြီလို့ပြောရမယ်အဲဒါပေမဲ့လည်းကျွန်တော်နောက်ထပ်ထိထားသေးတဲ့အကြောင်းအရာဒီမိတ်ဆွေတို့ကိုဆက်ပြောပြမယ်တကယ်လေးပြန်သာထောင်ပြီနော်ဒီဆန္နလမယ်ဆိုရယ်ကာလာတွေးမှာတကယ်ကိုသိဥသိလားတဲ့အကြောင်းအရာရှိအဲ့ဒါပါလဲဆိုတော့ဆန္နလမယ်ဆိုရယ်ကာလာကဆနီနယ်နဲ့ပတ်သက်တာကြီးဆိုတာပါဆနီနယ်ဆိုတဲ့သဘောတရားပူလောင်နေတဲ့သဘောတရားပါသူကမီးတဲ့ပူလောင်လာဖြစ်တဲ့တွေကြောင့်ပင်မန်းရတယ်ပူလောင်ရများတယ်တွွေဝေးရများတယ်စိတ်ပင်မဟန်ရတယ်မပျော်ရွှင်ရဘူးဒီလိုသဘောတရားလေးဂျုံတွေးရတယ်ဒါဖြစ်ပါအဲ့ဒါကြောင့်မလို့ဒီဆနီနယ်ကြီးဆိုရတဲ့အတိုင်းနာမှာကိုယ့်ရဲ့ဒီဆန္နလပိုင်းကိုစတင်ပြီးတော့မဖြတ်တ အနည်းရဲ့တိုင်းလူလူကတော့ကို့အနေနဲ့တစ်ခုမဟုတ်တစ်ခုအခက်ခဲနေတယ်အဆင်မပြေရနေတယ်စိတ်ကိစ္စရောက်ဖြစ်เสียရနေတယ်ကတော့ဂျုံုံဂျုံရတတ်တယ်ဒါပေမဲ့အဲ့ဒါကဘာကြောင့်ဖြစ်နေရလဲဆိုတော့ကျွန်တော်ရှင်းပြလို့ပဲဆနေညိုလေးကြီးစိုးနေရတာကြောင့်မလို့ဖြစ်နေတာတော့ဒီမဲ့လေရှိရကျွန်တော်ပြောပြပေးသွားတယ်ဒီအလုပ်ကိုင်းနေငွေကြီးပိုင်းနေအဲ့ဒါဒီအလုံးကတော့အဆင်ပြေလာမှဖြစ်ပါတယ်အဲ့တို့ကြောင့်မလို့ဆန္ဒလားပိုင်းကိုဒါတရက်နှစ်ရက်နှစ်သုံးရက်နှစ်လေးရက်နှစ်ငါးရက်နှစ်စသဖြင့်အဲ့လိုမျိုးရက်လေးတွေစားပြီးမှဒီဆန္ဒလားပိုင်းကိုဖြတ်တန်းရပြီဆိုတာနဲ့ကိုကိုရိုင်းကနည်းနည်းလေးအဲ့လိုအဆင်မပြေရတဲ့ကြောင့်ရည်ဆိုလို့ရှိရင်စိတ်မညင်နဲ့အဲ့ဒါကဘာကြောင့်ဖြစ်တာလဲဆိုတော့ဒီဆနေည အဲ့တော့သူကပူလောင်ရည်လေးဖြစ်တဲ့တည်းဆိုတော့တခခုဆိုတက်မလားစိတ်ပူရတာမျိုးဟဲ့ဟိုကဖြစ်ပြီလားတရားဖြစ်ပြီလားစိတ်ပူပြန်ရတာမျိုးလေဒီအပူတက်တဲ့ကြီးဆိုတာဖြစ်တဲ့တော့ကြောင့်ကျွန်တော်ခနာကူပါဆိုလို့ရှိရင်အပူလေးငုတ်တာမျိုးနေပါဖြစ်တတ်တယ်အဲ့လိုရောမလို့ကျွန်တော်ဂျမ်းမာရင်းနဲ့ဆက်ဆက်ပြီးတော့မပြောရမလို့ဆိုလို့ရှိရင်ဝမ်းပိုင်းနဲ့ပတ်သက်တာဗိုက်မအီမသာဖြစ်တာအာအပူအပူမှုတွေပေါက်တာအပူလေးတွေပေါက်တာအဲဒါမို့အနာတရားလေးတွေဖြစ်တာခလုတ်တိုက်တဲ့ချော်လေးနဲ့ချောက်ပိုးနာ အပူနဲ့ပသက်တာဆိုတော့ထက်လိုက်တာမျိုးတွေဒီအလျက်စစ်နဲ့ဆက်သက်တာအလျက်စစ်ပစ္စည်းတစ်ခုကိုပြတ်သွားတာဒီလိုကလေးတွေတစ်ချက်တီးတာမှဖြစ်ပါတယ်နောက်တစ်ခုကစနီကြုတ်ကြီးစရယ်ဆိုလို့ရှိရင်အတိုက်ခက်အယမ်းများရပါတယ်အဲတော့ရောကြောင့်မလို့ဒီဆလမရမယ်ဆိုကြလားဆက်ပြီးတော့ရောက်ပြီးဆိုတာနဲ့ကိုယ်လက်ရှိမှာလုံနေတယ်ဘဲနေပဲဖြစ်ဖြစ်တစုံတရာရောက်အောင်ဖြစ်စေတစ်ခုခုကြောင့်ဖြစ်သေးတယ်ကို့ကိုတစ်ခုခုတိုက်ခိုက်တာမျိုးတမင်သက်သက်ပြောတာဆိုတာခင်ရတာမျိုးကို့ရဲ့နောက်ကွယ်မှာကို့ရဲ့မကောင်းကြောင်းပြောတာမျိုးတွေကြောင့်လားတပါ အဲ့ဒါလေးကိုလေကိုကပြန်ချားလာနိုင်တယ်အဲ့တော့ကြောင့်မလို့အတိုက်ခံရတော့တော်တော်လေးကိုများလာမှာဖြစ်ပါရဲ့ဒါလေးကလည်းတတိထားမယ်နဲ့မပါနေမှာဖြစ်ပါရဲ့နောက်တစ်ခုကဒါအရေးကြီးတဲ့ဟော်ဂန်လေးတစ်ခုပေါ့နော်ဒါကတော့ကျွန်တော်မြင်တဲ့ဟာကိုပြောတာပါဖြစ်လာမှာမလားမဖြစ်လာဘူးလားဆိုတော့ဒါဆန္ဒလားမွေးတူမှာကျွန်တော်တို့စောက်အောင်စောက်ကြည့်ရမယ်ရာဖြစ်ပါတယ်ခင်ဗျာဆိုတော့ဆန္ဒလားမွေးဆိုကာလာမှာဒီအပူချိုကြီးဆိုတာဖြစ်တဲ့တွဲကြောင့်အပူဆိုတော့ဒါနောက်ကျရတယ်ဆိုတဲ့ပုံစံရဗျာဆိုတော့မီးလောင်နေတယ်ဆိုတဲ့အနေပဲပါအဲ့တော့ဒီဆန္ဒလားမွေးဆိုကာလာမှာမီးလောင်သွားတယ်ဆိုတဲ့သတိမျိုးကြားတတ်ပါတယ်ခင်ဗျာ အဲ့ဥပမာဘယ်မျိုးနဲ့ဘယ်မှာဘယ်လိုမျိုးမီးလောင်သွားလို့အကြီးကျယ်ပဲပေါ့နော်မီးလောင်သွားတာမျိုးအဲဒါကတော့ကျွန်တော်ရဲ့ဟိုဘယ်ပြောရမလဲခံတန်းချက်ကိုပြောတာဖြစ်တဲ့အတွက်ကြောင့်ဖြစ်လာမယ်မဖြစ်လာဘူးဆိုတာကိုကျွန်တော်တတ်ရစီမပြောတတ်ဘူးဒါပေမဲ့ဒီဂျုံကွေတွေကတော့ဘယ်တော့မှမမားနိုင်မှာတော့မရှိဘူးအဲတော့じゃမလို့တော့ဒါသတိထားသင့်တယ်ဆိုတဲ့အတိုင်းတော့မပါတဲ့ဒါကတော့ကျွန်တော်လဲစောင့်ကြည့်ရမှာမိတ်ဆွေတို့လည်းဒါကျွန်တော်ပြောတာ၄ကိုသတိထားလေးအောက်ဆိုက်ပြီးတော့တစ်ချက်ဒီကျွန်တော်ဆက်ရတော့ရောက်ပြီးဆိုတော့ချင်တစ်ချက်စောင့်ကြည့်ဆိုတော့ကျွန်တော်ဒီမှာတစ်ချက်ပြောလည်နိုင်ရှိတာကတော့မီးလောင်သွားတာမျိုးမီးလောင်ကွင်းပြင်ဖြစ်သွားတာမျိုး ဒုမဟုတ်မီလောင်မှုကိုမှလည်းကြီးတဲ့ခါမျိုးပေါ့နော်အသေးစားမဟုတ်ဘူးဗျာလည်းကြီးတဲ့မီလောင်မှုမျိုးဒါဖြစ်နိုင်သေးတော်တော်လေးကိုများနေတာဖြစ်ပါရဲ့ခင်ဗျာဒါလေးတစ်ချက်သတိထားပါမယ်နောက်တစ်ခုကကျွန်တော်တို့ဘုံထူးနဲ့လည်းပသက်တာပါဘုံထူးနဲ့လက်ရှိမှာအညံ့ဆုံးဖြစ်ပါတယ်ဘုံထူးနဲ့ညနေရဆိုလို့ဘာဖြစ်လဲဆိုတော့ဘုံထူးနဲ့ဆိုတာရေနေပသက်တာပါ ဆိုရေနဲ့ပတ်သက်လို့လည်းမကောင်းဖြစ်တဲ့အတွက်ကြောင့်ရေနဲ့ဆက်ဆက်ပြီးတော့မှလည်းပြဿနာဖြစ်တာပါပဲအဲ့ဒါကြောင့်မလို့တင်းမောသားတွေဘာတွေဆိုတာသတိထားရမှာပါလက်ရှိမှာတော့ကိုကအိုဗာဆီးကိုရောက်နေတယ်တင်းမောသားပင်လယ်ထဲမှာရှိနေတယ်ဒါသတိထားရမှာဖြစ်ပါတယ်ခင်ဗျနောက်တစ်ခုကရေနဲ့ပတ်သက်တာညံ့သွားတာဆိုတော့ကျွန်တော်တို့ဘုံလို့နဲ့လည်းပတ်သက်သတိထားရမယ်ဆိုတော့ရေနဲ့ပတ်သက်တာညံ့တယ်ဆိုတော့ရေလန်းခီးနဲ့ပတ်သက်တာတွေဒါသတိထားသင့်ပါတယ်ခင်ဗျရေကြောင်ကလည်းတော့ရတယ်ရေလန်းခီးနဲ့တော့ရတယ်ကျွန်တော်တင်းမောစီးရတယ် ဗိုင်းမှာဆိုလို့ရှိရင်တကယ်လေးတတိထားပေးရမှာဖြစ်ပါခင်ဗျာနည်းနည်းလေးမထင်မှတ်ဖက်နေပါတော့လေသနာလေးဖြစ်တတ်တယ်ဒီလိုသဘောတရားတွေပါတယ်ရေလန်းခီးနဲ့ပတ်သက်လို့အန်ရည်ကြောက်တတ်တယ်ဆိုတဲ့အသေးမင်းဖြစ်ပါခင်ဗျာအဲ့တို့ကြောင့်မလို့ဒါရေလန်းခီးနဲ့ပတ်သက်တတိထားမှာဆိုတော့ကျွန်တော်ရေကြီးတာမျိုးလို့ပဲပြောမလားရေကြီးတာလေကြီးတယ်ကြီးပြီးတော့ပြီးဆိုတော့အဲ့လိုကြီးလဲပြောကြရလဲမရှိဘူးဆိုတော့ တယ်မောက်တယ်လို့ပဲပြောမလားအဲ့လိုပြောရမလားလည်းမသိဘူးဗောနောနည်းနည်းလေးအဲ့လိုနည်းနည်းတော့ဟောက်ကိန်းထုတ်ရတယ်နည်းနည်းလေးတော့ကြောင်ပြောက်တယ်ခင်ဗျာဒါပေမဲ့ကျွန်တော်ပြောနိုင်တာတစ်ခုကတော့အဲ့လိုမျိုးရေလန်းခီးနဲ့ပတ်တဲ့ရင်တစ်ခုခုဗောနောအဲ့လိုအဏ္ဏေချောက်တာရေလန်းချောင်းနဲ့ဆက်ဆက်ပြီးတော့မှဖြစ်ပေါ်တယ်ဒါတဲ့င်းမျိုးဗောနောဒါမျိုးလေးကြီးချတတ်တယ်ဗောနောဒါလေးတွေတစ်ချက်ရှိပါခင်ဗျဗိုလ်ဒုံးနဲ့လည်းပတ်သက်တာတွေညံ့ပြီဆိုလို့ရှင်လူတယောက်ကဘာဖြစ်တယ်လဲဆိုတော့သူကအငိမ့်မနေရဟူပြည့်ဒီပြီဟူသွားတီသွာအဲ့လိုလေးဖြစ်တတ်တယ်ဗောနောနောက်တစ်ခုကအဲ့လိုအေးအေးစိစိမနေရထိုင်နေရတယ်ဆိုရယ်အခိုက်တန်နေလည်းမရှိတော့ဘူးဟူသွားတီသွာဟူပြည့် ကိုယ်ကိုယ်တိုင်ဝင်လုံးမကြည့်နေတဲ့အခိုက်အတန့်လေးတွေဒါမျိုးလေးတွေဖြစ်လာတတ်တယ်။အဲဒါဆိုတော့ရှေ့အရာတွေနဲ့ပြန်ဆက်သွားမယ်ဆိုရင်လောက်ကနေအစံပြလာတယ်။ဆိုတော့အေးသေးသေးကမနေရတော့ဟာလောက်တွေလောက်နေရပြီကိုပီးလိုက်ဒီပီးတူတော့လိုက်တော့လိုက်ကိုလိုအဲ့လိုလေးလောက်နေရပြီဆိုတော့အဲ့လိုလေးဖြတ်ဆက်ပြီးတော့မှာပေါ့နော်ကဲကြပါမယ်ဆိုတော့ဖြစ်ပေါ်နေရပါခင်ဗျအဲ့လိုမျိုးပါကဲဆိုတော့ဒါလေးတွေကကျွန်တော်လက်ရှိကြည့်ဆက်လာမယ်ဆိုတော့ကာလာနဲ့ပတ်သက်ပြီးတော့မှာကဲကြပါအချီနေလေးတွေရဲ့မိစလူတိနာတဲ့နဲ့အချောင်းရရဲ့ အဘိဆန္နမဲစူကာလာတယ်မဖြစ်ကိုဖြစ်လာမယ့်အကြောင်းအရာလေးဒီနေ့မိတ်ဆွေကိုဆက်ဆက်ပြီးတော့မှကျွန်တော်ပြပြပေးတော့မှာဖြစ်ပါခင်ဗျဆတော့ဒါကျွန်တော်ဟောတဲ့နေ့ကမိတ်ဆွေတို့အချိုးရှိတယ်ဆိုရင် like and share လုပ်ပြီးတော့မှအားပေးထားပါခင်ဗျအားလုံးကျေးဇူးတင်ပါတယ်